ကြည့်ပါဦးကျွန်တော်မှမဟုတ်ကြည့်ပါဦးဒီစားကြည့်ဖြစ်သွားအဲ့ဒါပြောတာစကွန်ပေါ်လာလားဟုတ်တယ်တက်ပြီးမိလားအဲ့အခုမှတော့ဖြုတ်လာအဲ့ဒါလဲလို့ရှိရင်အမထင်တယ်အခုဈေးနှုန်းနေဆိုရင်10သိန်း15သိန်းလောက်ကျတော့တယ်ကြားတယ်အဲ့ကြောင့်ဘာလို့တော့မသိလို့လာတယ်နေမဆိုလဲဘူးပါကြီးတက်တယ်ဆိုတော့နီးတိုင်းတော့ရှိတယ်ဒီ screen lab ဖြစ်သွားတဲ့ Macbook တွေကိုဟိုနေတို့တိကျချာပေါ့နော် efficient ဖြစ်အမတို့လို video creator တွေသုံးလို့ရတဲ့နည်းရှိရယ်ဆိုတော့ဒီ video လေးမှာပြပြတာပြပြတော့မှာဖြစ်ပါတယ်အဲ့တော့ကိုကပေါ့နော် screen မရှိလို့ဆိုပြီးစဉ်းညင်နေပေါ်တာဒီ video လေးကိုကြည့်တင်ပါတယ်အဲ့တော့ပါတယ် let's get started let's get started hello အားလုံးမင်္ဂလာပါ HoneyBee ရဲ့ Honey တက်ဖြစ်ပါတယ်ရှမ်း vlog ကလွန်ဖြိုးဖြစ်ပါတယ်ကဲ Honey တို့ဒီနေ့နှစ်ယောက်ပေါင်းပြီးတော့ content လေးတစ်ခုပေါ့နော်ဒီကတော့အခုနောက်ပိုင်းမှာဆိုလို့ရှိရင် Macbook တွေကဒီလိုမျိုးပေါ့နော် screen မပါတဲ့ဟာတွေရောင်းလာကြတယ်ရှိတယ်တချို့ကြလို့ရှိရင်လည်းအခုလိုပေါ့ကွဲလာတာမျိုးဆိုလို့ရှိရင်တော့ကွဲသွားတဲ့သူတွေပေါ့ဟုတ်တယ်အဲ့ချိန်ကျရင် display ကလည်းအရင်စီးကြည့်ရလေအဲ့ဆိုဘယ်လိုသုံးရမလဲဆိုတော့ဟို monitor နဲ့ချိတ်ပြီးတော့သုံးလို့ရတယ် external display ကိုချိတ်ပြီးတော့သုံးလို့ရတယ်ဒါကသူ့အားသာချက်ပြီးတော့ဈေးနှုန်းကလည်းတော်တော် affordable ဖြစ်တယ်နော်အခုတကယ်လို့ external ဒီ screen လက်လဲရတဲ့စားလို့ရှိရင်ပေါ့နော်ဟုတ်တယ်လဲရတဲ့စားလို့ရှိရင်ပို့ပြီးတော့တက်တာသွားတယ်အဲ့တော့ကျွန်တော်တို့ကဒီ laptop ကိုစတင်ပြီးတော့အသုံးပြုတော့မှာဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးချက်အနေနဲ့ပေါ့နော်လိုအပ်တဲ့ပစ္စည်းနှစ်ခုရှိရဲအဲ့ဒါကဘာလဲဆိုတော့ကျွန်တော် monitor ရဲ့အဲ့ monitor နဲ့ကိုယ့်ရဲ့ဒီ laptop နဲ့ချိတ်ဆက်အသုံးပြုမယ် cable ပဲပါအဲ့ monitor ကတော့ကိုကြိုက်တဲ့ brand ကိုကြိုက်တယ်လို့သုံးလို့ရတယ်ဘယ် monitor နဲ့ဖြစ်ဖြစ်ပေါ့နော်သူက reliable ပဲဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီ cable မှာကျတော့နည်းနည်းလေးစကားပြောစရာရှိရဲပေါ့နော်ကျွန်တော်တို့ရှိမှာကကျွန်တော်အခုသုံးပြုနေတဲ့ပုံစံမျိုးပေါ့ဒီ HDMI to Type C cable ရှိလို့ရှိရင်တော့ဘာdongleမှမလိုဘဲတန်းပြီးတော့ဒီ monitor နဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒါပေမဲ့ကို့မှာပေါ့နော် HDMI to HDMI cable ပဲရှိရဆိုလို့ရှိရင်တော့ကျွန်တော်တို့ dongle လိုမျိုးပေါ့နော်ပစ္စည်းလေးတွေကိုကျွန်တော်ထပ်ပြီးတော့ဝယ်ပြီးအသုံးပြုရမှာဖြစ်တယ်ဘာလို့လဲဆိုတော့သူ့ရဲ့တန်တာပုံမှာကျွန်တော်တို့ကလိုပြောရမလဲ HDMI အပေါက်မပါဘူးဆိုတဲ့ခါကျတော့အဲ့ HDMI နဲ့ဒီတန်တာပုံနဲ့ချိတ်ဆက်အသုံးပြုဖို့အတွက်ကိုဒီ dongle လေးတွေကိုအရင်ဆုံးဝယ်ရမှာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ monitor နဲ့ချိတ်ဆက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့အရင်ဆုံး pointer လေးကိုရင်ရှားမယ်ပေါ့နော်အဲ့တော့ touchpad လေးပေါ်မှာကိုယ့်လက်လေးကိုတင်ပြီးတော့ pointer လေးနဲ့တစ်ချက်လှုပ်ကြည့်လှုပ်ကြည့်လို့ရှိရင် pointer လေးပေါ်လာလိမ့်မယ်ပေါ့အဲ့ဒီ pointer လေးကိုကိုက screen ရဲ့အလဲတက်တဲ့ကိုထောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ control center လေးပုံစံမျိုးလေးပေါ်လာမယ်ပေါ့နော် setting icon လေးကိုထောက်လိုက်မယ်ပေါ့နော် setting icon လေးကိုထောက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အမှဖွားဖွားလေးတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ဒီ option 3ခုပေါ်လာမယ်အဲ့ထဲမှာကျွန်တော်တို့က quick ကိုနှိပ်ပြီးတော့လက်နဲ့ချောင်းနဲ့တစ်ခေါက်ပြန်ထောက်မယ်ပေါ့အဲ့လိုထောက်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပေါ့နော် setting ရဲ့ window လေးက pop up ဖြစ်လာမှာဖြစ်တယ်အဲ့တော့ဒီ setting window လေးပေါ်လာပြီဆိုတော့လည်းကျွန်တော်တို့လှုပ်ရှားရှိရဆက်ပြီးတော့လုပ်ရမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီ monitor ကိုကျွန်တော်တို့ကဒီ laptop ရဲ့ main screen ဖြစ်နေပြောင်းလဲအသုံးပြုဖို့အတွက်ကို setting မှာတွားပြီးတော့ပေါ့နော်ဒီ setting ရင်ချိန်ရမယ်ပေါ့ဒီချိတ်ဆက်မှုအစင်းစင်းကိုလည်းကျွန်တော်တို့ပထမဆုံးတစ်ခေါက်မှာပဲလောက်အောင်မှာဖြစ်ပြီးတော့ကျန်တဲ့အခေါက်တွေမှာပေါ့နော်ကိုကဒီဥပမာပြကျွန်တော်ကဒီကျိုးဖြုတ်ထားတာအစင်းသိမ့်ပေါ့နော်ယူလာတယ်ယူလာပြီးတော့ကျွန်တော်တို့ကဒီပေါ့နော်ဒီအပေါက်လေးကိုကျွန်တော်တို့ကတက်လိုက်မယ်ဆိုလို့ရှိရင်နောက်တစ်ခေါက်ပြန်ပြီးတော့ချိတ်เสียမလို့တော့ဘူးပေါ့နော်နောက်တစ်ခေါက်ပြန်ပြီးချိတ်เสียမလို့ပဲတခါလေသူ့ရှိမှာတန်းပြီးတော့ပေါ်နေမှာဖြစ်ပါတယ်နည်းနည်းတော့စောင့်ရတယ်ပေါ့နော်အခုတော့မပေါ်သေးဘူးပြီးရင်တော့ပေါ်လာလိမ့်မယ်โอเคမလို့ဆိုရင်တန်းပြီးတော့ပေါ်လာပြီဖြစ်ပါတယ်ပြီးတော့အမထပ်ပြီးတော့ပြောချင်တာကလည်းဆိုတော့ portable ဖြစ်တယ်ပေါ့နော်အမပြောနေကြပေါ့ပါဖြစ်ကြလေဟောခဏလို့ဆိုလို့ရှိရင် TV တွေပါကြည့်ချင်တဲ့အခါမှာဒါလေးကဘယ်နေရာမှာဆိုတည်သွားလို့ရ screen လေးချိန်နေပေါ်တယ်နော် screen လေးပါမနေတော့ဘူးဆိုတော့ AirPlay ပါတဲ့ smart TV တွေနဲ့ဆိုလို့ရှိရင်ဒါလေးကပေါ့ပါ trackpad နဲ့မှာ AC ရုပ်ရှင်ကြည့်လို့ရတယ်ဘာတင်မလား trackpad လေးနဲ့ဟို remote နဲ့ဆိုရင်ချိန်နေရတယ် trackpad လေးနဲ့ကြတော့ကိုလိုချင်တဲ့နေရာတိတိကျကျထောက်လို့ရတယ်ဟုတ်တယ် keyboard လည်းပါတယ်လေပြီးတော့ဟုတ်တယ် keyboard လည်းတခါလေးပါသွားတယ်နောက်ခုလေအမ meeting တွေပါတယ်အမသွားပြီဆိုလို့ရှိရင်လည်းကိုရှင်းပြချင်နေဆိုရင်ကို AirPlay နဲ့တခါလေး TV နဲ့ချိန်လိုက်ပြီးဆိုကိုထပြီးတော့တည်ရမလားကိုမှာကိုလုတ်ချင်တယ်လို့ movement လုပ်ပြီးတော့ကိုမျက်နှာလည်းပို့ပေါ်ရနော်တိလားမဟုတ်ဟိုဒီရိုးတန်းဟာဆိုရင် screen ကြီးကထောင်တာကွာဘလို့မှစမပြေဒါကြတော့ဒီလိုလေးကင်ပြီးတော့စင်းစားလို့လို့ပါလို့ trackpad လေးနဲ့ smart ပို့ကြပါနော်ဆိုတော့ဒီမှာလေးလိုလေးကင်ပြီးတော့သုံးနိုင်မှာတော်တော်မိုက်တယ်နော်ဟုတ်တယ် mirrorless ဖြစ်သွားတဲ့ဟန်ဒီကို Macbook ပေါ့နော်ဟန်ဒီကို laptop ရဲ့အရန်မိုက်တဲ့အားသာချက်က portable ဖြစ်သွားတာအခုဒီမှာဟန်ဒီကိုကိုပေါ့ပါကိုသွားခြင်းတဲ့နေရာကိုသွားပြီးတော့ဒီမှာ control လုပ်လို့ရတယ်ဥပမာအခုဆိုလို့ရှိရင်ဟန်ဒီဒါ smart TV နဲ့ချိန်ထားတာဆိုလို့ရှိရင်ဟန်ဒီကို video တွေပါကြည့်ချင်တဲ့အခါမှာဆိုလို့ရှိရင်လည်းဒါလေးနဲ့အေးအေးဆေးဆေးဟန်ဒီကို control လုပ်အောင်မယ် remote ထပ်ပို့ပြီးတော့ကောင်းသွားတယ်နောက်တစ်ခုဟန်ဒီကို meeting တွေပါလုပ်ချင်တဲ့အခါမှာဟန်ဒီကိုအဲ့ချိန်မှာဆိုလို့ရှိရင်လည်းအခုလိုမျိုး TV တွေတခြား monitor တွေနဲ့ချိတ်ဆက်ပြီးသုံးတဲ့အခါမှာဆိုလို့ရှိရင်လည်းအရန်ကို portable ဖြစ်ပြီးတော့ပို့ပြီးတော့ smart ကျသွားတယ်လို့ခံစားရတယ်ဟန်ဒီကို laptop ရဲ့အရန်မိုက်တဲ့အားသာချက်က portable ဖြစ်သွားတာအခုဒီမှာဟန်ဒီကိုကိုပေါ့ပါကိုသွားခြင်းတဲ့နေရာကိုသွားပြီးတော့ဒီမှာ control လုပ်လို့ရတယ်ဥပမာအခုဆိုလို့ရှိရင်ဟန်ဒီဒါ smart TV နဲ့ချိန်ထားတာဆိုလို့ရှိရင်ဟန်ဒီကို video တွေပါကြည့်ချင်တဲ့အခါမှာဆိုလို့ရှိရင်လည်းဒါလေးနဲ့အေးအေးဆေးဆေးဟန်ဒီကို control လုပ်အောင်မယ် remote ထပ်ပို့ပြီးတော့ကောင်းသွားတယ်
နောက်တစ်ခုဟန်ဒီလို meeting တွေပါတယ်လုပ်ချင်တဲ့အခါမှာဟန်ဒီလိုအဲ့ချိန်မှာဆိုလို့ရှိရင်လည်းအခုလိုမျိုး TV တွေတခြား monitor တွေနဲ့ချိတ်ဆက်ပြီးသုံးတဲ့အခါမှာဆိုလို့ရှိရင်လည်းအရန်ဟော portable ဖြစ်ပြီးတော့ပို့ပြီးတော့ smart ကျသွားတယ်လို့ခံစားရတယ်နောက်ပြီးတော့ तू ကအမပြောသလိုမျိုးဒီမှာ TV ရော Airplay တို့တင်မှာစရှိတဲ့ဟာတွေလည်း connect လုပ်လို့ရတဲ့အပြင်မှာ तू က Apple device မှာအဲ့တော့ universal control သိရမလားဥပမာ iPad ပဲဖြစ်ဖြစ် iPhone နဲ့ဖြစ်ဖြစ်အရေးပေါ့ကွာဒီမှာအိမ်မှာပဲ monitor နဲ့မသုံးချင်ဘူးဒီမှာရေးပေါ့ကွာသုံးချင်တဲ့ဟာမျိုးရှိရဆိုလို့ရှိရင်အဲ့လိုမျိုးသုံးလို့ရတယ်ပေါ့ဒီကသူ့ရဲ့ universal control system ကဟိုအရင်ခက်ခက် monitor နဲ့မှဓာတ်နဲ့မှတော့မဟုတ်ဘူးကိုကဗျာသိပါတယ်မြန်မာနိုင်ငံမှာဆိုရင် Apple သုံးပြီးဆိုရင် Apple device ကရှိပြီးသား iPhone နဲ့ဖြစ်ဖြစ် iPad နဲ့ဖြစ်ဖြစ်ချိတ်ပြီးတော့အဲ့လိုမျိုးလဲသုံးလို့ရတယ်အကယ်၍ကွာဒီ iPad ကို slap down နဲ့တွဲပြီးအသုံးပြုနေတယ်ဆိုလို့ရှိရင်တော့ကျွန်တော် cable လေးတော့လိုအပ်မယ်ပေါ့နော်cable ကလည်းကိုယ့်ရဲ့အသုံးပြုတဲ့ iPad ပေါ်မူတည်ရဲ့အသုံးပြုတဲ့ iPad ကဥပမာကျွန်တော်တို့ Type C အသွင်းပေါက်ပါတဲ့ iPad လားကျွန်တော် Lightning အသွင်းပေါက်ပါတဲ့ iPad လားပေါ့နော်ဆိုတော့ဒီကတော့စကားပြောတယ်အကယ်၍ Type C နဲ့ပဲဆိုလို့ရှိရင်တော့ကျွန်တော်တို့ Type C to C ပေါ့နော်ဒီတန်တာဖို့ပြန်ပြီးချိတ်လို့ရမယ် Type C to C cable လေးတစ်ခုလိုမယ်အကယ်မဟုတ်ဘူးကျွန်တော် Lightning နဲ့ပဲဆိုလို့ရှိရင်တော့ Lightning to Type C cable လေးလိုပါမယ်အဲ့ cable လေးကျွန်တော်တို့တက်လိုက်ပါမယ်တက်ပိုးရပြီဆိုလို့ရှိရင်တော့ဒီ iPad ကိုဒီပေါ့နော် screen ရဲ့ monitor ဖြစ်နေအသုံးပြုဖို့တက်ဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်တခုလိုအပ်တာဗာလဲဆိုတော့ဒီဘက် iPad ရဲ့ကျွန်တော် iPad ID နဲ့ဒီ Macbook ထဲက iPad ID ကတူနေရမယ်ပေါ့နော်အဲ့နှစ်ခုလုံးကတူပြီဆိုတော့မှကျွန်တော်တို့ဒီ cable လေးထိုးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ control center ဘေးနားမှာကျွန်တော် screen mirror ဆိုတဲ့ option လေးရှိပါတယ်အဲ့ဒီ option လေးကိုနှိပ်ပြီးတော့ဒီ iPad ကိုနှိပ်လိုက်မယ်ဆိုတာနဲ့ကျွန်တော်တို့ဒီဘက်ကဒီပေါ့နော် iPad ကိုလည်းကျွန်တော်တို့ main screen နဲ့ဖြစ်ဖြစ်ဒါမှမဟုတ်ပေါ့နော် secondary display အနေနဲ့ဖြစ်ဖြစ်အသုံးပြုလို့ရမှာဖြစ်ပါတယ်ကိုယ့်ရဲ့ iPad က display ချိန်ချိန်တဲ့လောက်ကိုယ့်အတွက် laptop တစ်လုံးလို့လုံးဝဒီမှာလုံးဝ iPad ကြီးอ่ะဗျာ touch screen နဲ့ဆိုတော့ကျွန်တော်ပုံဆွဲတာတွေလိုမျိုးပေါ့နော် Apple Pencil နဲ့လုံးဝချင်တာဆိုလို့ရှိရင်လေကိုယ့် laptop မှာတစ်ခါလေးလောက်သွားလို့ရတယ်ပုံစံမျိုးပေါ့အဲ့တော့ကိုက monitor နဲ့မဟုတ်ဘူး iPad နဲ့အသုံးပြုနေဆိုလို့ရှိရင်လေဒီနည်းလေးတိုင်းလုပ်ကြည့်လို့ရပါတယ်ဟုတ်တယ်တကယ်လို့ကွာထားပါတော့ new da screen replacement လုပ်မယ်ဆိုလို့ရှိရင်12သိန်း13သိန်းအဲ့လောက်တော့เนาะဒေါ်လာဈေးပေါ်မှာမူတည်ရကြပါတယ်ဒါပေမဲ့ဒီတို့အဲ့ဟာယူမဝယ်တော့ပဲနဲ့ကွာရှိပြီးသားဟာ iPad လေးနဲ့ပဲ iPad ကိုကွာဒါမှမဟုတ် iPad 12သိန်း13သိန်းပဲဝယ်အောင် device နှစ်ခုပိုင်ဟုတ်တယ် device နှစ်ခုပိုင်သွားပြီเนาะ iPad ပဲသုံးချင်ဒီလိုမျိုး monitor နဲ့ပဲသုံးချင်ဟုတ်တယ်အဲ့ဒါဆိုလို့ရှိရင် portable ဖြစ်တယ်เนาะတစ်ချက်ကုန်တစ်ချက်ပြတ်ဖြစ်သွားတယ်ဒါကတော့သူ့ရဲ့အားသာချက်တွေပြောပြီးသွားတာပေါ့ပြောရမှာဆိုလို့ရှိရင်ဒါချုပ်တဲ့နေတဲ့ကောင်လေးဟုတ်တယ်နော်ကိုရီးယားဒါတခုဖြစ်သွားလို့ချုပ်တဲ့နေတဲ့ကောင်လေးဆိုတော့သူ့မှာ issue တွေကတော့အများကြီးရှိရယ်ဥပမာဘယ်လို issue မျိုးလဲဆိုတော့ဒါ connection issue ပေါ်မှာအမားတို့မောင်လေးတို့ခုနပြောနေတဲ့ဒီ Airplay တို့ဒီမှာ monitor နဲ့ချိတ်သုံးတာလို့ wire တက်ပြီးသုံးမယ်ဆိုရင်နော်အဲ့ wire တက်ပြီးသုံးမယ်ဆိုရင်တော့မှဗျာဒီ HDMI ဂျိုးလိုမယ်နံပါတ်1ချက် HDMI ဂျိုးလိုမယ်အဲ့ဒါအပြင်မှာ तू ကချိတ်ပြီးွားရင် screen မှာပေါ်တော့ပေါ်လာတယ်ဒါပေမဲ့ stand by တန်းသုံးလို့မရဘူးပေါ့နော် on screen မပေါ်ဘဲနဲ့ dual screen ဖြစ်နေတာမျိုးတွေတင်မလား mirror မှုကိုဝင်ဖို့အတွက်ကိုမြင်မကန်းနဲ့ဒီ touch bar လေးကတွားရတာမျိုးတွေအဲ့ဒါတော့ issue တွေတော့ရှိတယ်နော်နည်းနည်းလေးတော့ဟိုဘယ်လိုပြောရမလဲ smooth ဖြစ်မနေဘူး 100% smooth ဖြစ်မနေဘူးလက်တာလေးတွေလည်းရှိမယ်နော် screen Airplay မှာလည်းနည်းနည်းလေးလက်တာလေးရှိနေတယ်မမြင်မကန်းလေးလောက်အောင်မယ်ပေါ့နော်ဒီကတော့စစကြတော့မမြင်မကန်းပေါ့နောက်ကျကျွမ်းဝိုင်းနဲ့ပိုကောင်းဖို့စင်ပြေကောင်းမယ်ပေါ့နော်စစချင်းမှာတော်တော်လေးအဲ့ဒီပြဿနာတွေရှိနေတယ်နောက်ပြီးတော့ဒါ officially Apple က support ပေးထားတဲ့ device မဟုတ်ဘူးဒါကိုယ့်အကို stand ထွင်ပြီးသုံးကြတာထိုင်းမှာဆိုပို့သုံးကြတယ်ပေါ့နော်ကိုရီးယားတော့ခုနပြောသလိုမျိုးမတက်နိုင်လို့ဒါသုံးတာအဲ့တော့အဲ့ issue လေးတွေတော့ကိုကသိခံနိုင်ရမှာဖြစ်ပါတယ်မကောင်းတာတော့မောင်လေးပြောပြီးသွားပြီပေါ့နော်ဒါပေမဲ့အမဘက်ကတော့ကောင်းတာပုံများနေသလားဘာလို့လဲဆိုတော့ iMac နဲ့ဒီ Macbook Pro ပေါ့နော်သူ့ရဲ့ဒီ chipset ကလည်းအတူတူပဲ performance ကလည်းအတူတူပဲပြင်မဲ့ဈေးနှုန်းကလည်း तू ကနည်းနည်းပို့ပြီးဈေးသက်သာမယ်ထင်တယ်နော်ဒါပေမဲ့အားသာသွားတာဘာလဲဆိုတော့ iMac ဝယ်လို့ရှိရင်အမတို့ဒါ keyboard ဝယ်ရမယ်မကြီးမောက်တို့ဒါ mouse ဆိုတာ mouse ဝယ်ရမယ် keyboard ဝယ်ရမယ်အဲ့ဒါနဲ့တွေဟိုတော်ကျွတ်မယ်နော်တည့်ရတိုင်းမှာ Apple device တွေကငကိုတယ်ဟိုကဈေးကြီးတတ်တယ်ပေါ့နော်အဲ့တော့ကိုကတင်မလားအမပြောလို့ iMac ဝယ်လိုက်ရုံနဲ့မပြီးဘူးဒါလည်းထပ်ဝယ်ရမှာအဲ့လိုပြောတာရှိတယ်ဒါပေမဲ့အမပြောချင်တာကျွန်တော်သိတယ်ဒါဝယ်လိုက်ရုံနဲ့ကို့မှာ monitor ရှိပြီဆိုရင် keyboard ကလည်းအမသိတဲ့အတိုင်းMacbook တွေကကောင်းပြီးသားပါတဲ့ပြင်မှာကောင်းတယ်ကွာသိမလားတော်တော် quality ကောင်းတယ် ကလည်းကောင်းတယ်လေဟုတ်တယ် trackpad ကလည်းတော်တော်အလုပ်လုပ်တယ်ပြီးရင်အားလုံးသိပြီးသားဖြစ်မှာပါဒီ Macbook မှာပါတဲ့ trackpad ကတော်တော်အကောင်းဆုံးလို့ပြောလို့ရတယ်တော်တော်ကောင်းတယ် laptop တွေမှာတော်တော်ကောင်းတယ်လို့ simple ဖြစ်တယ် user experience ကလည်းအရင်ကောင်းတယ်ဆိုတော့ဒါဈေးတက်တာနဲ့ Macbook ကိုသုံးနိုင်မဲ့အခွင့်အရေးလို့ပြောပါတော့เนาะဒါသူကအဲ့ဒါဘယ်လိုခေါ်လဲဆိုတော့အမ YouTube မှာသွားရှာရှိရ laptop ဆိုတော့ screenless ဖြစ်သွားတဲ့ laptop ပေါ့ laptop ဆိုပြီးတော့ဒါအသစ်ထွက်လာတဲ့ vocabulary ပေါ့เนาะဒါပေါ့အဲ့ကြရင်မင်းမသုံးနေငါ laptop သုံးနေတော့ထားကြရအောင်နော်တခုကတော့ဟုတ်တယ်
ကဲဒီဗီဒီယိုလေးကတော့ screenless ဖြစ်သွားတဲ့ MacBook တွေကိုဘယ်လိုမျိုး efficient ဖြစ်ဖြစ်အသုံးချလို့ရအောင်လဲသူရဲ့အားသာချက်လေးတွေပြောပြပေးသွားဖြစ်ပါတယ်။အားသာချက်လေးကတော့ညီတို့သူက portable ဖြစ်တယ် durable ဖြစ်တယ် performance ဘိုင်းမှာဆိုလဲ M1 chipset ကိုသုံးခွင့်ရမယ်။အဲ့ဒါပြီးတော့ညီတို့ universal control ရမယ်ပြီးတော့ဒီသူ့မှာ trackpad တွေရောပြီးလို့ရှိရင် keyboard တွေပါတခါတည်းပါလာတယ်ပေါ့နော်။အားနည်းချက်တွေပါလေးဖြစ်အားနည်းချက်ကတော့ကျွန်တော်ခုနအမကိုပြပြတယ်မျိုးပဲနော်သူကဒီပေါ့နော် screenless ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်ပုံမှန် screen ရှိတဲ့ laptop တွေလောက်တော့သူကမကောင်းတော့ဘူး seamless မဖြစ်ဘူး အကယ်၍ကိုကသုံးမယ်ဆိုရင်တော့သုံးလို့ရတယ်ကျွန်တော်ခုနပြောတဲ့နီးလေးနဲ့သုံးလို့ရတယ်ဒါပေမဲ့စိတ်အနောက်ရှက်တော့နည်းနည်းလေးဖြစ်နေမှာပေါ့နော်ဟိုမှာအမြန်လိုချင်တဲ့ခါမျိုးလေးတွေဒါပေမဲ့ connection လုပ်နေနေဒီမမြင်မကန်းနဲ့လောက်ရတော့လေချက် issue လေးတွေရှိတယ်နောက်ပြီးတော့ Apple က official support မပေးထားတဲ့ခါကျတော့သုံးရတာနည်းနည်းများပေါ့နော်ရေရှည်မှာ performance ကိုထိခိုက်နေတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတော့ဖြစ်နိုင်တော့ကိုကတက်သုံးအကယ်၍တက်မသုံးဆိုလို့ရှိရင်လည်းဒီနည်းလမ်းလေးရှိတာကိုပြန်ပြီးတော့ sharing လုပ်ပေးသွားဖြစ်ပါတယ်အဲ့တော့အစားနေဆုံးဒီကြည့်ပြတဲ့ကျေးဇူးတင်ပါတယ်ဟနီရဲ့ပရိသတ်တွေလည်းရန်ဘလော့ပေါ့နော်သူ့ကိုဟနီတို့လိုပဲ phone review တွေလုပ်တယ်ဟုတ်ပါတယ်ဆိုတော့follow လုပ်ပေးပါဟုတ်ပါအမကိုလည်း follow လုပ်ပေးပါကျွန်တော်ရဲ့ page တွေကဒါမောက်တိပြီးသားကျွန်တော်ပြောကြရမလို့โอเคကြည့်ပြကျေးဇူးအများကြီးတင်ပါတယ်တဒါ